အားလုံးမင်္ဂလာပါ။ဒါဒီဒီကိစ္စလေးလုပ်ပြသွားမယ်အကြောင်းအရာကြတော့ကျွန်တော်တို့ PowerPoint မှာ Demographic Design Presentation ပြုလုပ်ဖို့နဲ့ပတ်သက်ပြီးတော့ sharing လုပ်ပြသွားမှာဖြစ်ပါတယ်။အဲ့ဒါတော့ကျွန်တော်အခုဒီမှာပြထားတဲ့ slide show မှာပြတဲ့ပုံစံဒီဇိုင်းပေါ့နော်။ဒီပုံစံလေးကိုကျွန်တော်တို့ presentation ပြုလုပ်တာဖြစ်ပါတယ်။အားဖြင့်ကျွန်တော်ဒီပုံစံဒီဇိုင်းလေးကိုဘယ်လိုဖန်တီးလဲဆိုတာနဲ့ပတ်သက်ပြီးတော့အသေးစိတ်လေ့လာကြည့်ကြအောင်နော်။အပြင်အတော့ကျွန်တော် SK နဲ့ကန်ထားလိုက်ဒါပြတဲ့အခါမှာကျွန်တော်ဒီထဲမှာပဲလုပ်မှာဖြစ်တဲ့အတွက် new slide ကိုသွားမယ်ပြတဲ့အခါမှာကျွန်တော်တို့ blank slide တကူယူလိုက်ဒီပြတဲ့အခါမှာသူ့ကိုကျွန်တော်တို့ကဘယ်လိုပုံစံဒီဇိုင်းအရင်ဆုံးစလုပ်မလဲဆိုရင်ဒီနေရာလေးမှာအဝိုင်းပုံစံဒီဇိုင်းလေးကိုကျွန်တော်တို့အရင်ဆုံးစပြီးနော်အဲ့တော့ဝိုင်းပုံစံလေးကိုဟိုလိုရင်းတဲ့ site ပေါ်လောလောဆယ်ဆယ်ကျော်ကမ်းပန်းကြီးဒီတိုင်းလေးပြလိုက်မယ်ဆိုပြီးတဲ့အခါမှာသူ့ရဲ့ site ကိုအတိအကျချိုးမှာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့က ACM ထားနော်အခုလည်းကျွန်တော်တို့ ACM ထားလိုက်ပါပေါ့ဒါပြတဲ့အခါမှာသူ့ကိုကျွန်တော်တို့က line outline ကိုပြောပြလိုက်မှာဖြစ်တဲ့အတွက် no outline ထားမယ်။ no outline ထားပြီးတဲ့အခါမှာဒီနောက်ခံ color လေးကိုကျွန်တော်ကအရင်ဆုံးချိန်လိုက်နော်။အဲ့တော့ background color ကိုကျတော့ကျွန်တော်ဒီနောက်ခံ color မှန်မှန်လေးကိုထားထားလိုက်။ဒါကိုလိုချင်တဲ့ပုံစံမျိုးကိုချိန်လို့သုံးလို့ရတယ်နော်။ဒီပုံစံမျိုးမဟုတ်ဘူးဆိုလည်းကျွန်တော်နည်းနည်းလေးဘွာလေးထားလိုက်ပါတော့။နည်းနည်းလေးပြောတဲ့ color လေးထားမယ်။ဒီတဲ့အခါမှာသူ့ရဲ့ color ကိုကျတော့ကျွန်တော်တို့ဘယ်လိုထားမလဲဆိုလို့ရှိရင်ဒီနေရာလေးမှာကျွန်တော်အပေါ်မှာညွှန်ကြီးတဲ့ color မျိုးပေါ့နော်။ဒီပေါ်မှာ color ကျတော့ကျွန်တော်ကနည်းနည်းဒီအပြင် color နဲ့တူညီတဲ့ color မျိုးကိုရွေးချယ်ထားတာမျိုးဖြစ်ပါနော်။အဲ့တော့ဒီမှာလည်းကျွန်တော်တို့ကသူ့ကိုအပြင် color လောက်နဲ့တူညီတဲ့ပုံစံမျိုးကိုရွေးချယ်မယ်နော်။ကျွန်တော်ဒီပုံစံလေးရေးလိုက်မယ်။ဒါလေးကိုလည်းကျွန်တော်အဲ့ဒီပုံစံတိုင်းပဲရွေးချယ်ထားလိုက်နော်။သူနဲ့တူညီတဲ့ color မျိုးကိုရွေးလိုက်ဒီ video ကကြာတော့မှကျွန်တော်ကဒီပုံစံကိုဘယ်လိုပြလုပ်မလဲဆိုလို့ရှိရင် shape ပေး color တော့နော်အဲ့တော့ကျွန်တော်ဒီနေရာမှာ shadow ကိုသွားလိုက်မယ်နော် shadow တွေရပြီးတော့မှဘာလို့ယူမလဲဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ဒီအောက်ထဲကိုနည်းနည်းလေး size တဲ့ပုံစံမျိုးဒီပုံစံလေးသွားယူလိုက်နော်အဲ့လိုပုံစံလေးယူလိုက်ပြီးတဲ့အခါမှာဒီနေရာမှာကျွန်တော်တို့ကသူ့ရဲ့ scale တွေကိုကျွန်တော်တတ်မှတ်နော် shadow ရဲ့ size ပေါ့အဲ့ပေါ့ဒီပေါ်မှာတော့ကျွန်တော်တို့က60ကို60တိုင်းထားမယ်ဒီနေရာလေးမှာကျွန်တော်တို့က blur ကို blur လောက်ထားမလဲဆိုတော့ကျွန်တော် 20 လောက်ထားမယ်ပြင်အတားခေါက်နော်အရာကောက်ပြီးတဲ့အခါမှာအောက်ကိုကြတော့ကျွန်တော်တို့က distance ကိုကြတော့ကျွန်တော် 60 လောက်ထားမယ်အောက်ထက်ကိုကျွန်တော်တို့ဆင်းလာမယ်ပုံစံမျိုးနော်ဒါဆိုကျွန်တော်တို့ကတကူစာရပါတယ်အဲ့တော့ရသွားပြီဆိုတော့ဒီပုံလေးကိုကျွန်တော်ကထပ်ပြီးတော့ copy ပွားလိုက်နော် copy ပွားပြီးတဲ့အခါမှာနောက်တစ်ခုကကြတော့သူ့ကိုကျွန်တော်ကစန့်ကျင်ဘက်ပြန်ပို့အဲ့တော့စန့်ကျင်ဘက်ပို့မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာစန့်ကျင်ဘက်ဆိုတာကကြတော့တိတိကျွန်တော်တို့မရွေးတော့ဘူးဒီပေါ်မှာကျွန်တော်တို့ transparency ကိုကြတော့30လောက်ကျွန်တော်တို့ထားမယ်နော်30လောက်ထားလိုက်တဲ့ဆိုကျွန်တော်ကပို့ပြီးတော့ဒီမှာတောက်သွားတာကိုရောင်းတွေ့ရလိုက်နော်အဲ့လိုတောက်သွားပြီးတဲ့အခါမှာဒီနေရာကာလာကိုကြတော့ကျွန်တော်တို့ကပါထားမလဲဆိုရင်အဖြူအောင်ကာလာထားနော်အဖြူအောင်ကာလာထားပြီးတဲ့အခါမှာဒီတော့ကကျွန်တော်တို့ဘလားတို့ဘာတို့တော့မပြင်းတော့ဘူးဒီအန်ကယ်ကိုကြတော့ကျွန်တော်က55ဒီဂရီကိုအပေါ်ကိုထောင်သွားစေချင်တာဖြစ်တဲ့အတွက်ဒီနေရာကအန်ကယ်ကိုကြတော့ကျွန်တော်တို့က225ထားလိုက်နော်ဒါဆိုကျွန်တော်ကအပေါ်ကိုတက်သွားမှာဖြစ်နော်ဂျန်နဲ့ဟာတော့ကျွန်တော်အကုန်လုံးတူတူပဲပေါ့အဲ့ဒါကျွန်တော်ကဒီနှစ်ခုလုံးကိုပေါင်းပြီးတော့ဆက်လက်ပေးမယ်ပေးပြီးတဲ့အခါမှာအဲ့ဒါကိုကျွန်တော်ဘယ်လိုလုပ်မလဲဆိုရင် shape format ကိုသွားမယ် shape format တရားပြီးတော့ align ပြီးကျွန်တော်က center ကိုရွေးချယ်နော်ဒီတဲ့ကမှာတေချာတိကျသွားအောင် align middle ကိုပါယူချက်ထားလိုက်။ဒါဆိုရင်တော့ကျွန်တော်တို့ကအလဲကောင်တက်တဲ့လေးကိုရမှာပေါ့နော်။ဟုတ်ပြီ။အဲဒါရင်ကျွန်တော်တို့ကဒီနှစ်ခုလုံးကိုပေါင်းပါဖြစ်တဲ့အကြောင်းမလို့ keyboard ကမီ control နဲ့ g နဲ့ကိုနေပြီးတော့ group တစ်ခုလုပ်လိုက်နော်။လွတ်လုပ်ပြီးတဲ့ကမှာဒီပုံလေးကိုအလဲ center တက်တဲ့ထားမှာဖြစ်တဲ့အတွက် align center ဖြစ်တဲ့ကမှာကျွန်တော်တို့ align middle နော်ဒီအလဲတက်တဲ့ကိုထားလိုက်။ထားပြီးတဲ့ကမှာအဲ့ဒီပုံကို copy ထပ်ပြီးတော့ကျွန်တော်တို့ကထပ်ပြီးပွားလိုက်နော်။ copy ကျွန်တော် group တစ်ခုထပ်ပွားလိုက်။ပွားပြီးတဲ့ကမှာ un group ပြန်လုပ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာသွားပြီး un group လုပ်လိုက်မယ်။ဒါပေမဲ့အဲ့ကမှာဒီအပေါ်အားရှိတဲ့ပုံကိုကျွန်တော်တို့ကဖြတ်ပလိုက်နော်ဖြတ်လိုက်တယ်ဆိုတာအနောက်ကအဖြူအောင်ခံထားတဲ့ဟာကိုကျွန်တော်တို့ဖြတ်လိုက်တယ်ပေါ့ဒီအမဲအောင်ကာလာကိုပဲကျွန်တော်တို့ထားထားလိုက်ဒါတော့ကိုလိုချင်တဲ့ပုံစံမျိုးကိုဂျိုင်းတဲ့တက်တူသုံးလို့ရပါတယ်ခနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီဟာလေးကိုပြန်ပြီးတော့ site ပေးနော်သူ့ရဲ့ site ကိုကျတော့ဘယ်လောက်ထားမလဲဆိုရင်ကျွန်တော်တို့ဒီနေရာမှာ sit ထားနော် sit city ရ sit city လောက်ထားလိုက်မယ်ပြီးကျွန်တော်တို့ under ခေါက်လိုက်အနောက်ကောက်ပြီးတဲ့အခါမှာဒီနေရာလေးမှာကျွန်တော်တို့ကပြန်ပြီးတော့ page ကိုပြန်သွားနော်အဲ့တော့သူ့ရဲ့ဟာကိုကြတော့ကျွန်တော်ဘယ်လိုသုံးမလဲဆို enter နော်ဒီအပေါ်တက်သွားတဲ့ကျွန်တော်တို့ပုံစံလေးကိုသုံးလိုက်။နှောလိုက်ပြီးတဲ့အခါမှာဒီ color အတိုင်းပဲကျွန်တော်တို့ထားတာနော်ထားပြီးတဲ့အခါမှာဒီ power transparency ကိုကြတော့ကျွန်တော်က60ရာခိုင်နှုန်းလောက်ထားမယ်။အဲ60ရာခိုင်နှုန်းပေါ့နော်။ဒါရင်ကျွန်တော်ဒီနေရာက black ကိုကြတော့ကျွန်တော်က80လောက်ထားမယ်။ yang gear လည်းကျွန်တော်ဒီတိုင်းပဲထားမယ်။ဒီနေရာက pd ကိုကြတော့ကျွန်တော်ကအဲ50လောက်ထားထားလိုက်နော်။ဒါရင်ကျွန်တော် under ခေါက်လိုက်။ under ခေါက်ပြီးတဲ့အခါမှာဒီပုံလေးကိုကျွန်တော်ကအလဲကောင်တက်တဲ့လေးကိုဆွဲထည့်လိုက်။ဒီပုံလေးရဲ့အလဲကောင်တက်တဲ့နော်။လဲ order တက်ထားပြီးလွတ်တဲ့နေရာမှာ click ပေးလိုက်ဒါဆိုကျွန်တော်တို့ကအတွင်းထဲကိုဝင်သွားတဲ့ပုံစံမျိုးလေးကိုရမှာဖြစ်တယ်နော်အဲဒီကျမှကျွန်တော်တို့ကဒီနှစ်ခုလုံးကိုပေါင်းပြီး select ပေးမယ်ပြီးတဲ့အခါမှာကျွန်တော်တို့က align center ပြီးကျွန်တော်တို့က align middle ဆိုတာကိုယူချက်လိုက်ဒါဆိုကျွန်တော်တို့အခုလိုပုံစံရမှာဖြစ်ပါတယ်ဟုတ်ပြီအဲဒီလိုပုံစံရသွားပြီဆိုရင်ဒီနေရာလေးမှာကျွန်တော်တို့ကဘာထပ်လုပ်ပေးဖို့လိုလဲဆိုတော့ဒီပါကျွန်တော်တို့ဟွာလေးထပ်ပြုမယ်ပေါ့ဗျာနော်ဒီအလဲပုံစံလေးထည့်ပါအဲ့တော့ဒီပေါ်ကပုံလေးကကျွန်တော်တို့ကဘေးမှာအဖြူအောင်လေးဖြစ်နေတယ်ဒီမှာကျတော့ကျွန်တော်တို့ကမဲအောင်လေးဖြစ်နေနော်အဲ့ဒါကျွန်တော်ကအတွင်းပုံစံကာလာလေးကိုဒီမှာပြန်ပြီးတော့ချိန်လို့ရ
အဲအတွင်းကာလပုံစံလေးကိုကြတော့ကျွန်တော်ကအပေါ်မှာနည်းနည်းလေးဖွေးတဲ့ပုံစံပြပြသုံးဖို့ကျွန်တော်ကလုံးဝအဖြူစစ်စစ်ကိုပဲပြပြချိန်နဲ့တက်တဲ့ဟာကိုကျွန်တော်ပြီးချိန်ပြီးတော့နော်အဲ့တော့အဖြူရောင်ဆိုရင်တော့ကျွန်တော်ဒီမှာရန်ကြီးသူကတောက်သွားလိုက်မယ်အဲ့တော့အဖြူရောင်ကြီးရန်ကြီးမလိုဘူးဆိုရင်ကျွန်တော်ခုနကဒုတိယမြောက်ကာလလေးကိုကျွန်တော်ပြောင်းချိန်လိုက်ဒီပုံစံလေးပေါ့နော်ဒါကတော့ကိုလိုချင်တဲ့ပုံစံမျိုးကိုစိုက်တလို့သုံးလို့ရပါတယ်ဟုတ်ပြီအဲ့ဒီခါကျတော့မှကျွန်တော်ကဒီနောက်ခံပုံကိုနော်ဒီနောက်အပြင်အပုံကိုကျွန်တော် copy ထည့်ပွားလိုက်ဒီပုံစံမျိုး control C control V ယူလိုက်မယ်ပြီးတဲ့အခါမှာအပြင်ကိုပို့လိုက်ပို့ပြီးတဲ့အခါမှာသူ့ရဲ့ site ကိုကျွန်တော်ပြန်ပြီးတော့သေးလိုက်နော်အဲ့တော့ဒီနေရာမှာ site ကိုအဲ့ကိုကျွန်တော်တို့ကပို့လောက်ပဲထားမယ်သူ့လည်းကျွန်တော်တို့ကပို့လောက်ပဲထားလိုက်ဟုတ်ပြီပြီးတဲ့အခါမှာဒီတဲ့ကိုကျွန်တော်ကဓာတ်ပုံထဲမှာပြတဲ့အတွက်ကြောင့်မလို့ပေးချောက်တခြားပေးလို့သွားပါဒါဆိုကျွန်တော်ကတစ်ခါတည်းပုံဝင်လာတယ်ပေါ့နော်ပုံကတော့ကိုလိုချင်တဲ့ပုံကိုယူသုံးလို့ရပါတယ်ချိန်နဲ့တက်တဲ့ပုံပေါ့နော်ဒီမှာကျွန်တော် insert ကံပြီးသွားယူလိုက်ကျွန်တော်မပြောတော့ဘူးပြီးတဲ့အခါမှာသူ့ကိုကျွန်တော်တို့ကဒီနေရာမှာ 3D format ကလေးကိုသုံးနော်အဲ့တော့ 3D ရပြီးတော့ 3D format ကိုတစ်ချက်နေပြီးတဲ့အခါမှာကျွန်တော်ဒီပေါ်ကလိုချင်တဲ့ပုံစံကကျွန်တော်တို့ဖောင်းကျွပုံစံမျိုးနော်အဲ့ဒီမှာမှာကျွန်တော်ကဒီမှာ 6PD ကို 0PD ကျွန်တော် 0 လောက်ပဲပြန်ထားလိုက်နော်ဒီ button တွေဘာတွေလဲကိုလိုချင်တဲ့ပုံစံမျိုးပေါ့ဒါဆိုကျွန်တော်ကနည်းနည်းလေးဖောင်းကျွပုံစံမျိုးလေးရသွားပြီနော်အဲ့တော့သူ့ကိုတော့ကျွန်တော်ဒီတိုင်းပဲထားမယ်အ line ကိုကျွန်တော်တို့ center ရွေးမယ်ခဲတဲ့အခါမှာ alignment တွေကိုရေးလိုက်ဒါဆိုကျွန်တော်အလဲကောင်ထက်တဲ့ကိုဒီပုံစံမျိုးလေးရတယ်အဲ့တော့ကျွန်တော်တို့ဒီဘောကပုံစံနဲ့တူသွားပြီပေါ့နော်တူသွားတဲ့အခါမှာဒီဘောကဒီဘက်ကကွင်းပုံစံလေးကိုကျွန်တော်တို့ကဆက်ပြီးတော့ဖန်တီးမှဖြစ်ပါတယ်အဲ့တော့အဲ့ဒီပုံစံလေးကိုကျွန်တော်တို့ဘယ်လိုဖန်တီးမလဲဆိုလို့ရှိရင်ဒီထဲကိုတစ်ချက်ပြန်သွားလိုက်မယ်သွားပြီးတဲ့အခါမှာကျွန်တော်တို့ဒီမှာအကွင်းပုံစံလေးရှိတယ်နော်အားလေးကိုကျွန်တော်တို့ကဒီနေရာမှာမောင်းနေဟိုအဆင်ပြေသူလေးကျွန်တော်ဖိပြီးတော့ဆွဲလိုက်မယ်ပေါ့နော်အဲ့လိုလေးဆွဲထားလိုက်မယ်ဆွဲပြီးတဲ့အခါမှာဒီပုံစံလေးကိုကျွန်တော်တို့ကအပြင်ကိုဒီလိုမျိုးလေးဝိုင်းလိုက်ဝိုင်းလိုက်တဲ့အခါမှာဒီအပြင်ကွင်းပုံစံနဲ့ကျွန်တော်တို့ကတူညီအောင်ထားမှာဖြစ်တဲ့အတွက်သူ့ရဲ့စင်တီမီတာကိုကျွန်တော်တို့ကသတ်မှတ်နော်အဲ့တော့ကျွန်တော်တို့ကအပြင်အပုံစံတိုင်းပဲဖြစ်တဲ့အတွက်ကြောင့်မလို့ ACNC ကျွန်တော်တို့ရိုက်ထည့်လိုက်မယ်ဒါဆိုကျွန်တော်တို့အခုလိုပုံစံမျိုးရမှာဖြစ်ပါနော်အဲ့ဒီကကြတော့မှကျွန်တော်ကဒီနေရာမှာ outline နော် outline ကိုကျွန်တော်တို့ကိုလိုချင်တဲ့ outline ပုံစံမျိုးကိုရွေးမယ်ဒီတဲ့ကမှ outline ရဲ့အထူနော် outline ရဲ့အထူကတော့ကိုဘယ်လောက်လိုချင်လဲဆိုတာပေါ်မှာမူတည်ပြီးကြိုက်တယ်လို့သုံးလို့ရတယ်။ဒီမှာ 3PD လိုချင် 3PD ပေါ့နော်။ 3PD နဲ့ကြီးချင်တယ်ဆိုတော့ကျွန်တော်တို့ကြိုက်တယ်လို့သုံးလို့ရတယ်။အပေါ်အတိုင်းဆိုရင်ကျွန်တော်တို့က 4PD လောက်ရှိမယ်ထင်တယ်။ဒီလောက်ပုံစံကိုကျွန်တော်တို့ယူလိုက်ဒီပြတဲ့အခါမှာအဒီပုံကိုလည်းကျွန်တော်တို့ကဒီနေရာမှာ align center ပြတဲ့အခါမှာ alignment တွေကိုယူလိုက်ဒီပြတဲ့အခါမှာဒီဘက်ကဒီအကွင်းပုံစံလေးကိုကျွန်တော်တို့ကပြန်ပြီးတော့ချော့ချလိုက်နော်ဒီနေရာမှာ align center တက်တဲ့ကိုကျွန်တော်တို့ကလိုချင်တယ်ဆိုလို့ရှိရင်ဒီမှာ view တဲ့ရမြည်သွားပြီးတော့ guideline ကိုကျွန်တော်တို့ထားထားလို့ရနော်ဟုတ်ပြီပြတဲ့အခါမှာကျွန်တော်တို့ကဒီမှာရှိနေတဲ့ပုံစံလေးကိုအပေါ်ကိုထပ်ပြီးတက်တဲ့လေးဆွဲလိုက်နော်ဒီပုံစံလေးထားမယ်ဒီနေရာမှာလည်းကျွန်တော်တို့က align center တက်တဲ့လေးကိုဒီလိုမျိုးထားထားလိုက်ဒါဆိုကျွန်တော်တို့ဒီဘက်အပေါ်မှာလုပ်ပါတဲ့ပုံစံမျိုးတိုင်းရပြီဖြစ်ပါအဲ့ဒီကမှဒီ y ပုံစံလေးတွေเนาะဒါလေးတွေကိုလည်းကျွန်တော်တို့ကိုယ်လိုခံတည်လဲဆိုတာအကြည့်ရအောင်အဲ့တော့ဒီ y ပုံစံလေးတွေကတော့ကျွန်တော်ပုံမှန်အတိုင်းပဲဒီမှာ over ကိုယူမယ်ယူပြီးတဲ့အခါမှာကလစ်တစ်ချက်ပေးเนาะပေးပြီးတဲ့အခါမှာဒါလေးကိုကျွန်တော်တို့ကကိုယ်လိုချင်လောက်တဲ့ size နေတာကိုအကြည့်သေးကိုကြက်တလောက်ဆွဲပြီးတော့သေးလိုက်เนาะပေးပြီးတဲ့အခါမှာ outline color ပေါ့လားအတွင်းနေရ face color ပေါ့ဗျာเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာ face color ကိုကြာတော့သူ့ကိုကျွန်တော်တို့အနီရောင်လေးထားတာနော်ဒါပြီးတဲ့အခါမှာဒီဘက်က outline ဖေး outline ဖေးကိုကြာတော့ကျွန်တော်တို့အဖြူရောင်ဆစ်ဆစ်လေးထားမယ်ဒါပြီးတဲ့အခါမှာကျွန်တော်ဒီဘက်ကပြီးတော့ widgets မှာကျွန်တော်တို့ကဘယ်လောက်ထားကြလဲနော်ထူးထူးလေးပေါ့ကျွန်တော်တို့ 3PD သို့မဟုတ်ရင် 4PD ကိုလိုချင်လောက်တဲ့အနေထားကိုထားမယ်ဒါပြီးတဲ့အခါမှာဒီပုံစံလေးရဲ့ကျွန်တော်တို့အလဲကောင်တက်တက်လေးကိုယူချက်လိုက်ဒါဆိုကျွန်တော်တို့ကခုနရှေ့ပိုင်းမှာပြောင်းသွားတဲ့ပုံစံနဲ့သွားပြီးတူသွားတယ်ပေါ့နော်အဲ့လိုတူသွားပြီဆိုတဲ့အခါကျတော့မှကျွန်တော်ကဒီပုံစံမျိုးလေးတွေကိုထပ်ပြီးတော့တော့မှာဖြစ်ပါနော်အဲ့ဒီပုံစံဒီဇိုင်းလေးတွေကဘယ်လိုလုပ်တယ်လဲဆိုရင်ကျွန်တော်ဒီပေါ်မှာရှိနေတဲ့ဒီတောင်ပိုင်းပုံစံလေးကိုကျွန်တော်ယူချက်နော်ပြေးပြီးတဲ့အခါမှာဒါလေးကိုကျွန်တော်တို့ကထပ်ပြီးတော့ဆက်အဲ့ဒါဒီနေရာမှာတောင်းကိုဝိုင်းခြင်းကိုဝိုင်းခြင်းလောက်တဲ့အနေအထားမျိုးကျွန်တော်တို့ကြက်တလောက်ဝိုင်းလို့ရတယ်ကျွန်တော်ဒီဘန်နာကိုနည်းနည်းလေးတိုးနော်တိုးပြီးတဲ့အခါကျရင်နောက်တစ်ခုကကျတော့ကျွန်တော်ကသတိကံပုံစံမျိုးလေးကိုယူချက်ဒါလေးပဲထားလိုက်ပါတော့နော်ကျွန်တော်ကိုလိုချင်လောက်တဲ့ size အနေအထားကိုယူမယ်ပြေးပြီးတဲ့အခါမှာကျွန်တော် rotate ကိုလဲလိုက် rotate ကိုလဲပြီးတဲ့အခါမှာဒီထဲမှာကျွန်တော်သွားပြီးတော့ပြန်ပေါင်းမယ်ပေါ့နော်အဲ့လိုပေါင်းတဲ့အခါမှာကျွန်တော်တို့ကမပေါင်းခင်မှာဒီဟာလေးအောက်ကိုကျွန်တော်တို့ကလိုချင်ကိုလိုချင်တဲ့ပုံစံမျိုးကိုစိုက်မယ်ပြီးတဲ့အခါမှာဒီနှစ်ခုကိုပေါင်းပြီးဆက်လက်ပြီးနော်ပြေးပြီးတဲ့အခါမှာ match ထည့်ရမယ်ကျွန်တော်တို့ union ကိုယူချက်မယ်ဒါဆိုရင်အခုလိုပုံစံမျိုးရမယ်ပေါ့နော်ဒီနေရာလေးမှာကျွန်တော်တို့ကအရင်ကြီးဟိုဖြစ်တယ်ပေါ့နော်ဟိုအထက်တဲကိုရောက်နေတယ်ဆိုရင်ကျွန်တော်တို့ကိုလိုချင်တဲ့ပုံစံမျိုးကိုအတွင်းအပြင်ကိုချိန်နဲ့တက်သလိုကျွန်တော်တို့အတိုးရှော့လုပ်ပြီးတော့သုံးလို့ရနော်ဆိုရင်တော့ကျွန်တော်ဒီမှာနည်းနည်းလေးများသွားလို့ဒီနေရာလေးမှာအဆင်ပြေအောင်ကျွန်တော်တို့အတိုးရှော့ပုံစံကိုချိန်နဲ့တက်သလိုသုံးလို့ရအပြင်ကကြောင့်ဒီပုံစံလေးပဲထားလိုက်ပြန်ငကူလုံးအောင်ပေါင်းပြီးတော့ဆက်လက်ပြီးပြီးတဲ့အခါမှာကျွန်တော်တို့ယူနီယံကိုယူချက်လိုက်ဒါဆိုအခုလိုပုံစံရမှာပေါ့ဗျာနော်ဟုတ်ပြီအဲ့တော့ပြီးတဲ့အခါမှာကျွန်တော်တို့ကဒီဘောက gradient ပုံစံနော်ဒါလေးတွေကျွန်တော်အသေးစိတ်မပြောတော့ဘူးသူ့ကိုကျွန်တော်တို့ကဒီမှာ format painter နဲ့ပဲကျွန်တော်တို့ယူချက်ပြီးတော့သုံးလိုက်နော်ဒီနေရာအားလေးကိုကျွန်တော်ကကလေးတစ်ချက်ပေးမယ်ဒီ format painter ကိုသွားမယ်ပြီးရင်ကျွန်တော်ဒီမှာထည့်လိုက်နော်ဒီပုံစံမျိုးလေးရမှာပေါ့
ဒီမှာထည့်ထားတဲ့ format ပိန်တာဒီကျွန်တော်တို့က gradient fade color ကိုဒီမှာဒီလိုလေးပုံစံမျိုးလေးတွေတုံထားတာမျိုးဖြစ်ပါတယ်နော်ပြီးရင်ကျွန်တော်တို့ဒီထဲမှာထည့်ခြင်းတဲ့စာလေးတွေဒီလိုမျိုးတိုက်ပြီးတော့ကျွန်တော်တို့ထည့်ပေါ့ဗျာနော်တိုက်ပြီးတဲ့အခါမှာ animation ကိုလည်းကျွန်တော်တို့ဒီကွာပြီးတော့လိုချင်တဲ့ animation တွေကိုကျွန်တော်တို့ချက်နဲ့တက်တယ်လို့ပြောသုံးပြီးတော့ချက်တယ်လို့သုံးလို့ရတယ်အဲ့ဒါကျွန်တော်ဒီမှာတုံထားတဲ့ animation ပုံစံက slide show ပြလိုက်တဲ့အခါမှာအခုလိုပုံစံမျိုးကိုရလာမှာဖြစ်ပါတယ်ဟုတ်ကဲ့အားသင်အားလုံးပဲစင်ပြေကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့ဒီဗီဒီယိုနဲ့ပတ်သက်ပြီးကြော်လို့မရှင်းလင်းတာလေးတွေအခြားသိလိုတာလေးတွေရှိတယ်ဆိုရင်တော့အောက်ကမဘောက်ကတစ်ဆင့်မြင်မြနိုင်ပါခင်ဗျာအားလုံးပဲကိုယ်စိတ်နှပြရှင်းလန်းချမ်းမြေကြပါစေ